ูเลยจ้ะเลยกูเนี่ยอะไรอะไรไม่รู้เลยไอ้ยีนเนาะกลัดตัวให้นะมากูอ่ะเลยไอ้แยกขวดเดียวกูลาตอกพี่รอมูจิอ่ะลงเต็มตัวမျိုးไอ้တော့ซี้ลงเต๋อสว่าแล้วไม่เข้าตัวโหตะชาโยคะผิดแต่สว่าแล้วไม่เข้าผู้だแม้ตะคะเลยตัวเวทชาเลยพี่รอกูเนี่ยจ้ะจ้ะเนี่ยเนเน่เลยใส่ซูเสียกิสาเลยชื่อในคาจ้ะတော့อ่าเลยเนี่ยกูเนี่ยจ้ะอัศเสร็จเป็ดนี่ล่ะวะเนาะอะเปิมมาอะหลอกไม่เป็นผู้แต่ปกติแม้บ่เนาะだแม้ไอ้โฟนเซลฟี่กล้องจ้ะတော့ยังเป็นว่ากูอ่ะนกูเนี่ยตัวแล้วไอ้เมยโยยังต่อยจินนะต่อยจินเนี่ยคาตัวတပုံရဲ့လေဒီလိုမေးရို့ပေးပေးပြီးတပုံရိုက်တက်တဲ့အချင်းရှိတယ်။အရင်ပြေလာပြီးတော့မှအရင်ကြာသွားတဲ့အခါကျလူတွေကတူလို့တူလို့ဖြစ်ကုန်ကြတာ။ဟဲ့အကူကလေအဲ့လိုဝင်လေရောလေအကူနဲ့ကလေအဲ့လိုမျိုးလေအရင်တော့ကလတ်သွားရင်တောင်မှအကူကလေဟိုအရက်ခွက်တဲကိုကိုလာတောက်ပြီးတော့မူးကြည့်အောင်လုပ်တဲ့သူမျိုးအဲ့တော့ဆေးလုတ်တယ်ဆိုတာလည်းမဟုတ်တလို့ဟိုရောတခြားယောဂါဖြစ်တယ်ဆိုတာလည်းမဟုတ်ဘူးဒါပေမဲ့တခြားလေ तू ကဝိတ်ချတယ်အဲ့လိုမျိုးဝိတ်ချလို့ရှိရင် तू ကလို့အဲ့အပိကျအဲ့အဲ့တုန်းကပုံနေလေဖုန်းဆယ်ဖီကင်မရာကြောက်လဲပါပါတယ်သိမလားအရင်ပိန်သွားရတယ်ထင်ပါမယ်အပြစ်မှကြောမေးကြည့်တာတော့လေအခုတော့မမေးကြည့်အခုရဲ့သူ့ရဲ့ညီကိုဝင်ခွဲတွေရှိတယ်ပြီးကြသူတို့နဲ့ကြကြောင်းနဲ့အဆက်အသွယ်ရှိတယ်လေနော်ပြီးတော့အကူနဲ့ကြကြောင်းနဲ့နည်းနည်းလေးစိတ်ဆိုးစရာကိစ္စလေးရှိတဲ့ခါကျတော့အားလေးနဲ့အကူနဲ့ကြအဆက်အသွယ်ပြတ်နေတာပေါ့နော်အသူအကူညီကိုတွေတငယ်ချင်းတွေကိုမေးကြည့်တဲ့ခါကျတော့မဟုတ်ဘူးတဲ့ဒီအပြစ်မှအလောက်မပိန်ဘူးတဲ့ပုံမှန်ပဲပေါ့နော်ဒါပေမဲ့အဲ့ဖုန်းဆယ်ဖီကင်မရာကတော့အရင်ပိန်သွားအကူကငကိုတွေကသူကလည်းအမေးရိုးရမ်းတော်ရဲ့ကျင်းတာတွေ့စင်းတဲ့ခါသူကတပုံရဲလေဒီလိုမေးရိုးပိတ်ပိတ်ပိတ်တပုံရိုက်တက်တဲ့အချင်းရှိတယ်အဲ့ဒီဟာကြောင့်ဟိုအရင်မျက်နှာဂျုံကပြီးတော့ तू ကလည်းအရင်ဟိုငင်းငင်းအရင်တော့တော့ပိန်ပိန်လေးပဲလေအဲ့ဒီပုံစံပဲဒါပေမဲ့အရင်ပြေလာပြီးတော့မှအရင်ကြာသွားတဲ့အခါကျလူတွေကတူလို့တူလို့ဖြစ်ကုန်ကြတာပါလို့ဟုတ်ဘာမှမဖြစ်ပါဘူးလို့ဟုတ်အခုနဲ့ဆိုလို့ရှိရင်လည်းခကြီးတွေဆိုလည်းအများကြီးသွားဘူးတဲ့ကြောမရောက်ဘူးတဲ့နေရာဟိုနမတောင်တွေထိလေအဲ့လိုမျိုးအဲနှစ်ယောက်ပေါ့နော်သွားကြတယ်ဟဲ့ဘယ်သွားကြမလဲအင်းလေးဆိုရင်သွားကြမလဲအခုအဲ့လိုခကြီးထွက်တာလည်းအရင်ဝါသနာပါတယ်အတူတူပေါ့နော်သွားကြတယ်ဒါပေမဲ့ဓာတ်ထဲမှာအဲ့ပေါ့နော်ဟိုအော်နားလည်မှုလွဲကြရကိစ္စလေးပဲတစ်ခါကျရင်ကြောအားရပြောကြောလေးတချို့ကိစ္စကြကြောလေးအရင်မရှင်းပြကြင်မရှင်းနဲ့မရှင်းပြတတ်ဘူးအဲ့လိုအဲ့ဒီလိုတစ်ခါကျရင်အဲ့လိုဘာမဟုတ်တဲ့ကိစ္စလေးနဲ့ပေါ့နော်နားလည်မှုလွဲပြီးတော့နော်စိတ်ဆိုးတဲ့ကိစ္စလေးနဲ့ပေါ့နော်အဲအဆက်အသွယ်လေးမရှိပြတ်သွားတာပေါ့နော်ဟုတ်အဲ့နဲ့အကူနဲ့တော့အားကြောင်းနည်းနည်းလေးတော့အဆက်အသွယ်လေးတော့ပြတ်နေတယ်ဟုတ်အဲဒီရက်ပိုင်းတော့ကြောပေါ့နော်ဟိုတတိယလည်းပြန်ပြီးတော့အကူနဲ့ဆက်သွယ်ဖို့လည်းဟိုဟာလောက်ထားတယ်ပေါ့နော်ဟုတ်2019တလာပိုင်းလောက်မှလားမသိဘူးတလာပိုင်းလောက်မှကြောစဝင်တယ်ဝင်တဲ့အချိန်မှာဆရာရှိရောက်တော့လေကြောက်ရွံ့စင်မာတဲ့အဲမဆူပြည့်ရှူတင်တွေကိုကျွန်တော်အနောက်ကနေပေါ့နော်တောင်ဆွဲပြီးတော့လိုက်ကြတာပေါ့နော်အာမဆူပြည့်ရှူတင်တွေလိုက်ကြတယ်ပြီးရင်ကိုမြတ်သူကျော်ကအဲ့အချိန်မှာအရန်ပေါက်နေတဲ့အချိန်ကိုမြတ်သူကျော်ဂျေဆုတွေပါတာပေါ့နော်ကျွန်တော်ဒီနေရာရောက်လာတာကိုမြတ်သူကျော်ရဲ့ဟိုရှူတင်တွေကိုကျွန်တော်လိုက်ကြတယ်ဆရာကနောက်ဆိုလို့ရှိရင်ကိုမြတ်သူကျော်ရှူတင်ဆိုလို့ရှိရင်သူ့တော်မလိုက်တော့ကြောက်ဘဲပြလိုတဲ့ပစ္စည်းထည့်ပြီး luggage တွေကိုကတွတ်တဲ့ခါဆွဲသွားစေသွားတာပထမအဦးဆုံးရှူတင်ဆိုအရန်ရှည်ရတာဆရာလေနင်းနဲ့မျက်သူရှူတင်သွားလိုက်ဆိုတော့ကိုကလေဘာပစ္စည်းထည့်လို့ထည့်ရမှန်းလဲမသိတာလက်ခိအကြီးတစ်လုံးနဲ့တည်းမှာဟိုဒီကန်တော်ကြီးကမှအရန်ရိုက်တာလေလက်ခိအကြီးဆွဲပြီးရောက်သွားမင်းသားကိုလေဘာလိမ့်လို့လိမ့်ရမှန်းလဲမသိနေတယ်အကူကရည်ရတယ်အဲ့ချိန်မှာဘာလိမ့်ဘာပြင်ဘာလိမ့် तू ကပြန်ပြီးတော့တင်ပေးတာအဲအဲ့လိုမျိုးနော်အကူဂျေဆုတွေအများကြီးပါတယ်လို့အကူလေဒီနေရာကနေဂျေဆုလည်းတင်တယ်ချစ်လည်းချစ်တယ်လို့အဲ့အဲ့ဒီကနေမှတစ်ဆင့်ဘဝစခဲ့တာဗောနော်ဒါပေမဲ့အကူနဲ့ဗီဒီယိုကားတွေတောက်လျှောက်လိုက်ပေးလိုက်ပေးစစ်စီးတော့တွေပဲကျွန်တော်အချိန်မှာဟာတန်လန်ပြင်အောင်ကြောင်းနေစစ်စီးတော့တွေအရင်ရိုက်နေရတဲ့အချိန်ဗောနော်ဒါပေမဲ့အဲ့ဒီလိုရိုက်နေကြဆရာရှိမှလည်းတခြားတပည့်တွေရှိတယ်ကိုကနေရာလေးတနေရာကိုဗောနော်အကူကလည်းအရင်ကိုကတော်တော်လက်လက်ဆိုတဲ့အခါကျတော့ကိုကိုချစ်တယ်အဲ့ချိန်ကျတော့ဟိုကိုကဟိုနေရာလေးတစ်ခုပဲဖြစ်ဖြစ်နည်းနည်းဘာမဟုတ်တဲ့ဒီဟာလေးကြားလာတဲ့အချိန်မှာတော့ဗောနော်ဒီဘေးတငယ်ချင်းနေဘလို့ကတော့အနောက်ဒီပေါ့နော်သိတယ်မလားကိုကအဲ့ချိန်မှာချက်စကားတော့ကိုကဒီဘန်းစကားပေါ့နော်ပြောဆိုကျွန်တော်အချော်စကားပေါ့နော်အဲ့စကားတော့ကိုကမတတ်သေးဘူးကိုအရှိမကိုကိုရှေ့ထားပြီးတော့ကိုအတင်းပြောတာ၄သိတယ်မလားပြီးကြလို့ရှင်နောက်တာပေါ့နော်နင်ဘာမှဖြစ်လာမှာမဟုတ်ဘူးကွာဒီလိုမျိုးတွေတွင်လာအဲ့လိုစကားတွေပြောတဲ့အချိန်မှာလေကျောစိတ်တွေရှုပ်လာငကူရဲကကိုကလေစိတ်ရှုပ်တဲ့တန်မခံနိုင်ဘူးကိုကအေးဟေးဆေးဆေးတမားဆိုတဲ့အတွက်ကိုကလေကျောလူတွေနဲ့အများကြီးလဲစကားမပြောအခုဒီခါလာဒီအချိန်ရောက်လာတာတော့ကျောမှာလေမိတ်ကအတိုင်းဝိုင်းအတိမိတ်ဆွေကျောအများကြီးမရှိဘူးဟိုအတိမိတ်ဆွေမရှိရဲ့အပေါ်မှာဒီမှာတခုတစုံဆိုကို့မှာလေဘသူအဖေခေါ်လို့ခေါ်ဘသူအကူညီတောင်းလို့တောင်းရမှာမဟုတ်သေးအဲ့လိုအခြေအနေထားရှိရဲ့ပေါ့နော်အဲ့အချိန်မှာလေကို့အရင်စိတ်ညစ်လာတယ်ဒီသူတို့တွေကလည်းအဲ့လိုမျိုးအနှောက်တွေပေါ့နော်နှောက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့ကျော်စိတ်တင်ကြီးပြီးတော့ငါပေါ့နော်စိတ်ယုံမပြန့်စင်ရင်ကောင်းမလားပေါ့နော်ငါဘဝလေးနဲ့ငါပေါ့နော်ကြံသွားရင်ကောင်းမလားဆိုပြီးကျော်စိတ်ယုံသွားမယ်ဆိုပြီးတော့လောက်တဲ့အချိန်မှာဘာဖြစ်လဲဆိုတော့အကူမြတ်သူကျော်ကနေပြီးတော့နင်စိတ်ယုံမသွားနဲ့တော့နေငါးနောက်ကိုလိုက်မလားငါနဲ့တတ်တလုံးဒီကန်းပြစ်မလားအဲ့တော့အကူကမေးတာအဲ့တိုင်း
โอ้ไอ้เฉยมาจ้าโอ้ที่ปุ๊บป้ามาจ้าชูเต็นท์ทุกคนยังเนี่ยเฉยมาอากูว่านี่พี่เรามาชูเต็นท์ทุกคนยังเนี่ยอากูว่านี่เนี่ยง่ายเนี่ยพี่เราคุยชูเต็นท์วิ่งเนี่ยลามละนี่เนี่ยงานเนี่ยตัดลงตีแข็งเฉยมาสุดอันนี้จ้าเนี่ยอากูชิดเด็กขาจ้าเรากูว่าเลยกูพอยังกางเนี่ยขาจ้าเราไอ้ปุ๊บป้าชูเต็นท์เนี่ยเปลี่ยนอากูชิวเวนไลท์อะเว้นพี่เราอากูดีลูดีจังเว้นเราจ้ามาลุกชินเอาเว้นจ้าสิ่งที่เล่นเยอะเดียวเว้นเราดีลูกายเว้นเราจ้าเนี่ยสิ่งกงเนี่ยเว้นเนาะดีลูเรียเว้นเนาะโอ้ที่เบียร์ลูดีเว้นเนาะประโยคใครจะอากูเนี่ยอะไรสูตรเช่นเนี่ยเล่เซมินียาเอาเซียชิอันนี่เลยโอ้ตัดเซมคอร์เราเนี่ยงานอากูเนี่ยเนี่ยไลปีนี่กูไปเลิกชิดไว้เว้นเนาะที่ฮาร์เลยไอ้ใช่ไหมเลยจ้าว่าเลยจ้าละยังได้แค่แข่งอะไรจ้าว่าเซียชิอันนี่เว้นเนาะกูมีตัวจ้าคู่ตัวอะไรเว้นเนาะอันนั้นก็เลยเจ้าอะไรไอ้หลูเพราะว่ามันเล่าเข่ากูอยากแค่กูพิจารณาหาเลี้ยวกูว่าพี่ๆอะไรต่างสิ่งเดไอ้ประมาณกูว่าเลยกูเนี่ยเซนปีเลยสูบอยู่บ่เนาะกูขออะไรเดแต่เล่าไปกูว่าเลยคลีสุดเลยเงี้ยเขาจะขุดตายชัดตายเลยกูเลยมาดูดับปุ๊บเต็มละไอ้ใช่ไหมโอ้กูเนี่ยรายการอะไรใช่ไหมละกูว่ายังกางเนี่ยเขาจะรอพี่ว่าเลยบ่เนาะอันนั้นเลยกูว่าเลยยังกางเนี่ยแต่ละโอ้เสียไอ้ใช่ไหมเสียโอ้ที่จะรู้เสียบ่เนาะกูว่าขอละโอ้ดิยุชินกายตะกาสุต้งติงเนขอราเจ้าไอ้เฉยมาแล้วเสียเอาไปได้แต่ต้งติงไม่ปีดาตะชาเมนตะมี่ดิตุนยาดิตะละมาตะกาไล่มา2ติงไม่ยาได้เฉยมาจ้อไอ้เฉยมาจ้อต้งติงยาได้ตะกาอะไรเหมียวอกูเจซุอายชีได้ปีจายตะชาตูรีวะเนาะชุติมาเมนตะเมนตะมี่ทะเมนตุตุมาซาได้เฉยมาจ้ออกูเนี่ยตะไฉแท้ซาอะไรเอออะไรเหมียวเนาะเฟยตั้วๆอตุตุปอเนาะกูอะโหมองนี่กูมองมาละโหแดนดูอะไรเหมียวสะสันเนี่ยด้วยกูกูอ่ะชุติมาဆိုလို့ရှင်လဲဟိုမျက်နာရတယ်ပေါ့เนาะကိုတော်ယုံဆိုလို့ရှင်ဟိုสตัมมาบาญญาเราไม่สายเองป่ะเนาะอะไรမျိုးอะไรမျိုးเลยရှိတယ်ဟုတ်ဘယ်နှစ်နှစ်လောက်ก็တွဲလိုက်ခဲ့တယ်အကိုเนี่ยကလေအများကြီးတော့မကြဘူးကြောလေဒီအကိုเนี่ย2019မှာတွေ့ပြီးတော့ကျွန်တော်2018ခုနှစ်လောက်ပေါ့เนาะ2018လောက်ထိအကိုเนี่ยတွဲရတယ်အဲ့နောက်ပိုင်းမှာကျွန်တော်အကိုကားရိုက်တွေနည်းနည်းဆဲသွားတယ်ဆဲသွားတဲ့အချိန်မှာကားရိုက်တွေရှားသွားတယ်ဗီဒီယိုရအချိန်မှာလုံးဝခက်ပြတ်သွားတယ်ဒီပြဿနာရုပ်ရှင်ကားကြီးပဲရှင်ရုပ်ရှင်ကားကြီးကလည်းဟိုသူတို့ဒီအတက်တွေဆိုလို့ရှင်ယုံတင်ဘို့ကအရင်မလွယ်ဘူးလေအဲ့ဒီအချိန်မှာမင်းသားအစ်စ်ဆိုလို့ရှိရင်ယုံတင်ဖို့ရတယ်မလားမလွယ်တဲ့အချိန်မှာအခုကားတွေကလည်းယုံမတင်ရသေးတဲ့အခါကျတော့ဟို producer တွေဘက်ကလည်းရိုက်ဖို့ကနည်းနည်းလေးဆဲသွားပါဘောနော်ဆဲသွားတဲ့အချိန်မှာအခုနဲ့အလုပ်ကမရှိတော့တဲ့အခါကျတော့ကျွန်တော်အဲ့ဒီအချိန်မှာဆရာဒီဇင်ဘာနေ့ပေါ့နော် market ဒီဇင်ဘာနေ့ရှိမှဆရာကျွန်တော်ရောက်သွားတယ်ရောက်ပြီးတော့လည်းအဲ့ဒီအချိန်မှာဆရာနောက်မှာပေါ့နော်ဒီအဲ့ဒီအချိန်မှာကိုကမ်းပေးပဲပေါ့နော်ကလစ်ခွာပေးဘာညာဆရာရှိမှပညာကြီးပေါ့နော်အဲ့မှာ comment တော်ဝင်ရဲ့ shooting တွေကို like ပေးနေနေမှာတစင်เออนันสุเนี่ยส่งเลยเออนันสุเมเมียแล้วไอ้ไดแมจ่อยังตั่วลูဆိုပြီးတော့จ่อဘောเนาะอ่าชูติงนี่ชูติงขอเลยဘောเนาะไอ้เฉยมาปรมาอุตมินทมีตะแกมินทมีจิเดมาตันเนี่ยมาเล็งอ่ะဆိုนันสุโอเล็งอ่ะไอ้นันสุอ่ะဆိုလို့ရှင်လဲไอ้ไดแมตอยงဆိုသူတို့တချို့มินทมีတွေညနာไอ้เฉยတော့သူတို့อ่ะဇပင်မဲလောက်ခိုင်းကြတာများတယ်အခါကျငယ်လို့ရှင်သူတို့ညနာမိတ်ကက်ကိုတိတ်မဲမထိခိုင်းဘူးကွန်းနဲ့ကိုလိမ့်လိုက်ရရှူတင်မိတ်ကက်ကြပဲပြည့်ပြည့်နဲ့လိမ့်လိုက်ဘောเนาะဒါမဲ့ไอ้တော့ဆိုသူကလဲเออจ่อဆိုจ่อဆိုလိမ့်ခိုင်းတယ်เอออะไรเหมือนกูตรุนี่แหละပြောပြတာဗောဒါကိုရဲ့ဟွာလေးတွေဗောเนาะเออตรุလိန်ခိုင်းနေအမနန်းစုစီအနေမှာတစင်ဆက်ဆက်ပြီးတော့ကိုကမြင်ပြီးတော့ကိုရဲ့လုပ်ရည်ကိုင်းကိုကြည့်ပြီးသဘောကျလို့ခေါ်တဲ့မင်းသမီးတွေဒုတိယမင်းသမီးလေးတွေတခြားမော်ဒယ်လေးတွေအာစကန်မင်းသားလေးတွေအချိန်မှာကျော်ဟိုဆက်ဆက်စီဆက်ဆက်လိန်နေပြီเออအဲ့ဒီအချိန်မှာဟိုကျော်စတိုက်ပြန်လိန်ပြီးရတာဥခလန်ရဲ့သမီးလေးတစင်ထုံးမြင့်အချိန်မှာတက်တက်ရနေမှာတက်တက်ရနေကျော် Facebook ကနေမမတဲအလုတ်ကလေးရှိရတဲရောလာလိန်ပြီးပါလားဆိုနေသူကလည်း Facebook ကနေပဲမြင်ပြီးတော့ပဲလာလိန်ခိုင်းနေမှာတဲနဲ့ဓာတ်ရှောက်ကြော်ညာတွေတဲရဲ့ဓာတ်ရှောက်ကြော်ညာတွေတဲဒီအနုပညာအလုတ်စလုတ်ထဲရပါတော့ကျော်နဲ့လိန်ပြည့်ဖြစ်တာပါနော်ဂျာထဲမှာမမထက်တက်မူဘူးလည်းလိန်ပြည့်ဖြစ်တယ်မထက်ကဒီလောကထဲမှာပြန်ဝင်ပြီးပထမဆုံးရိုက်တဲ့ကကျော်လိန်ပြီးတာအဲဒီ live ဆက်ပြီးရင်ချောကလေးရာတို့တွေစုံနေပေါ့နော်တောက်လျှောက်တွေပေါ့နော်ကျောင်းနဲ့စုံလို့ကျွန်တော်အကုန်တောက်လျှောက်ပဲ line ပြီးပြန်နေမှာတစင်မမနိုင်ရှင်မြင့်မို့အဲသူ live စီးတွေမှာအရန်ပောက်တဲ့အချိန်မှာအဲ live စီးတဲ့အိမ်မှာအဲတတိမောက်ကျော်သွား line ပြီးတဲ့အချိန်မှာမမနိုင်ရှင်နဲ့တွေ့ပြီးတော့မနိုင်ရှင်ကလည်းအဲ့အချိန်မှာ तू ကတော့ကျောကတဲလေးကိုပဲ line နေ तू ကလေဟို तू ကဖြူဖြူနုနုလေးတွေပဲ line နာဆိုတော့အမညူတဲ့ခါကျတော့အမကို line လို့ရှင်အဆင်မပြေဖြစ်မှာဆိုလို့ဆိုရအောင်နဲ့ပထမဆုံးတစ်ခေါက်သွား line ပြီးတဲ့အချိန်မှာအမအဆင်ပြေသွားတယ်အဆင်ပြေသွားတဲ့အချိန်မှာကျောနဲ့စတိုက် line ဖြစ်တာပေါ့နော်အဲ့နောက်ပဲမှတစင်ဒါနောက်ဆုံးရတော့အခုတော့ပကြီးပေါ့နော်အဲပကြီးနဲ့ပကြီးလိုက်စီးတွေစားတဲ့အချိန်မှာကျော်လိမ့်ပြီးဖြစ်ကနေကျော်တို့အခုအတွဲလိုက်မြင်သွားကြပါပေါ့နော်ဟုတ်